ဘာပိပူဒဘွန်ဒါဒီကောကလတေတေမာတိကပါမထဝဒကေမီတဆေပါတင်နလာတနီအီမီဆာနီတနီအီနီတတာခုကဆလီမာကိုအစစ်တို့ရဲ့စပတေဒီလခိစီယပူစီဝဲကဆမာနီဒါတာကညာနေနစီအလေစီပါတဲပါအဝဲတကီဒဘွဒီတကောကလတေတေမေသီဆုကမောလမကလီအတလီပစောပွားအတ်လနေပတတူကဲခော့ကဲနေဒဗလဗလဒီယာပွားတကာပတလီပစောအလမကလီအတမအမနဘာသာအဝဲတိနေကေပွားတကာလဲအမပူပလေအော်နဲလားတလဲတန်နာနေအရိယဘာဆွေတာအနေဒီသူဖိုးအကရက်ကထိုးဖဲလခရီမတတခုကဆာအဆူအဆက်နဲလားခရီကဆာအတဆုကမောနေမပူပလေပဝဲလမကောလီအတလေးပစကောမီတဲ့နဲလားတလဲအလော်တိုလော်ဆော့လဲပကရတိုနော့ထောခါနေမိဝဲတမ်နုတမီလဲမိဝဲမကောလီအတမဆုမနာတော့ပွားကညအတပတနီယာမေတ္တမေခလီလခလခရီအခေါတီဝီခိကညတတကညမစင်နီယာယောတကတိုနီဟိပလောပွားတော့စီဝဲပွာလေအကွာတီတနေထအတလေယောတတကညတကလာလာနီတမနုတမီမာမဟာဂောမလောပော့အဝဲတိတနေနော့တမီပါနီလောပွားတကထိုကလောခိလနခူတော့ပွားတကလာလနစီထွဲပါဆာတော့တဟေဘူဒနာပါအဂေတီနေတာယွာနမေယတပူဖလေအလော့လောနပတာထောက်ကတတကနီလဲ့နိုအလော့လောစီတပ်ဒရဆီရခွီစီတဲဆပေါ်နွီဒါခွီအပူအိုဖလာတဝဲနေလောခရီတကညဝဲပွားတကလဲတန်နာအိုဝဲလာပူနေလောတန်နာအတ္တမအမနာမဟာဂောတခလနီမေတ္တဥဒါလတခလလပတိတိဗဒိတောအဝဲတိအတ္တမဟာဂောကွိတာတော့ဖုအသောနေလောဖဲခရိဟောဟာတကွိတနာလဲဝိတဖလပုနေဝိဒအလခိပွားခလဟဲ့တိကေဝဲအောနေလောပွားလဲအစုကမောလတတိဟောထကွိတနာဒီခရိမဝဲအသောတို့ဝဲနတကပါနေလောအဝဲတိတပါပလီဝဲခရိတောခောပလလခရိမဝဲတယဟောတာအိုလခရီကဟာထကွေလအဝဲတရားအိုနေလားဗမနီလအဝဲတိတဲ့လခရီကိုဝဲဖဲနေပါလေကမေစစ်ကောလအဆုကမောဝဲလတပူဖလေလတန်နာအဆုကမောတော့တတဲ့ပါနေအပွေးတို့နေအပွေးတို့နေဒီတလဲအဝဲတိတာအိုဟို့ကေဝဲနေလားခရီတတဆုလကမပူဖလေပွာလတကောမီတဲ့လအဆုခပွာတော့တာအိုပါကေပွာလေယွာအတဲအိုနေလားတတတော်တော့ပွဲတိတကောခလက်တိတေမေပတိစုတဆုလကပလာပတခလက်လေကပွေကေပွာလေခရတဲအေဒါတယပလာစုကမောနီယာယွာခရပကဆာဆုခပွဲလေပတိအေနာလေပနော့တော့ကတော့တတော်ဖလူကတိလေကေတလေနတတပလီအကလေဖောက်ခို့တော့လေနတစောတဆီလဲပတအမှုပုဒေါတဆုနဲ့တကေတဘလူဒိုမာလာ